ကျွန်တော်အရင်နဲ့ကြိုက်တာဗျကျွန်တော်မအေးပါဘူးလူတွေထင်အေးရတယ်ဗျကျွန်တော်ရင်တော့လက်ဝဲလက်ဝဲပါထိုးတော့ကျွန်တော်ဘော်ဒီနဲ့အဆိုတော့ဒါကျွန်တော်ဝါသနာပေါ့နော်ဆိုတော့နောက်ပိုင်းကြလို့ရှိရင်လည်းဟိုနည်းနည်းပပထထိုးဖို့ရှိသေးတယ်ကိုနည်းနည်းယူသွတ်တဲ့ဟာလေးတွေပေါ့ဟုတ်ကျွန်တော်ပြောရင်တော့အရင်နာမှာဒါမှမဟုတ်အဲ့ဒီအတွက်ကိုယ်ရပြောလိုက်မှဆိုလို့ရှိရင်သူရဲ့မိသားစုသူတို့ရဲ့မိသားစုလည်းရှိအောင်ပါပါတချို့ကလည်းဒါကိုအမိပြုတ်ပြီးတော့မှစီးပွားရှာနေတဲ့လူတချို့လည်းရှိပါတယ်အဲ့ဒါဘာဖြစ်ဖြစ်ပါကျွန်တော်တော့ပြောချင်တာတစ်ခုပဲရှိတယ်ကျွန်တော်တို့တချင်းတစ်ပုတ်ဖြစ်လာဘူးကကျွန်တော်တို့အရင်ပြက်ခံပြီးရေးရတယ်အုံနောက်တွေကိုလုံးဝအနာခံပြီးရေးရတယ်ဒီတချင်းထွက်လာဖို့ကျွန်တော်တို့ arrangement လုပ်ရတယ်ဘန်သမားတွေခေါ်ပြီးတီးရတယ် mixing လုပ်ရတယ် mastering လုပ်ရတယ်ပြီး distribute လုပ်ဖို့ကလည်းဟိုကျွန်တော်တို့အမျိုးမျိုးအချင်းတွေကုန်ခံငွေကုန်ခံပြီးလောက်တဲ့အခါမှာတော့ကျွန်တော်တို့သင်းလေးအရန်တလေးပြန်သုံးပြတဲ့အခါမှာအကိုကြီးသုံးခွင့်ပြုပါဆိုတဲ့ဇာကလေးတခွန်းထဲနဲ့နေကျွန်တော်တို့ကလုံလောက်တဲ့လူမျိုးသားမျိုးပါအဲ့တခွန်းလေးပြောလို့တော့မတွန့်တူပါနဲ့လို့ပဲပြောချင်ပါတယ်အဲ့တော့အမှန်ပါပဲ။ဘာလို့ကျွန်တော်တို့ကသူတို့သင်းနဲ့ကြီးလာတာလေ။ပြီးတော့သူတို့ရဲ့ခံယူချက်တွေ၊သူတို့ရဲ့စိတ်ဓာတ်လေးတွေလည်းအရန်ကြိုက်တယ်။ပြီးလို့ရှိရင်သူတို့အဖင်ကျွန်တော်တို့လူငယ်တော်တော်များများအတွက်လည်းမိုးတည်ဖြစ်တယ်ပေါ့နော်။ပြီးသူတို့လည်းအခုတည်းကဟိုအရင်နဲ့အားပေးလာဆိုခရက်တွေလည်းအားပေးမြဲပါပဲဟုတ်။ကြောက်နေဆိုတော့ကျွန်တော်ကတော့မဆူဖြစ်တာလည်းပါတယ်။ဒါပေမဲ့တစ်ခါလျော့ဆူတယ်။တစ်ခါလေးဆူတာပြီးခဲ့တဲ့ဆရာမြမောင် tribute တို့ပါလို့ဆိုလို့ရှိရင်ဆူဖြစ်တယ်။နောက်လာတယ်မှာဆိုလို့ရှိရင်ဆရာကတည်းက tribute အဲ့လဲဆိုဖို့ရှိတယ်။ပြီးတော့ဂျိုကြားဂျိုကြားတော့အနုပညာလှူရှာမှုတော့လုပ်ပါတယ်။ပြီးမှကျွန်တော်ချပြဖို့ရှိပါတယ်ဟုတ်။ထွက်ဖြစ်ပါတယ်လော့ဖြစ်ပါတယ်အခုကပြီးခဲ့တဲ့ဟိုဆိုမကိုးသူဆယ်တချင်းလေးထွက်ထားတာလေ။ကျွန်တော်လည်းမနလ3လတစ်ပုတ်လောက်တော့ကျွန်တော်စူးစမ်းပြီးလုပ်တယ်။ပြီးတော့တည့်တဲ့အချိန်မှာဒီခေတ္တကာလကျွန်တော်တို့တချင်းတစ်ပုတ်လောက်လည်းကုန်ကြမှုအရင်များတယ်လေ။ဆိုတော့နည်းနည်းစဉ်းစားပြီးမှလောက်ရတာပေါ့။ပြီးအခုဆိုရင်ဟိုစူဂျာပန်းဆိုတဲ့ရှင်လေးကြောင့် music video လုပ်ထားတယ်။အဲ့အခုလည်းဒါဆရာချစ်ရဲ့ mixing စောင့်နေတာ။အဲ့သူဒီနေ့သူ့ကိုနည်းနည်းလေးတည်ပင်နဲ့လာပြစ်ဖို့ရှိတယ်။သူ့ကိုနည်းနည်းလေးအနောက်ကနေတည်ပင်နဲ့ပြစ်ဖို့ရှိရဆိုတော့အကိစ္စလိုက်လာတာပါတယ်။ဆိုတော့သူ mixing ပြီးလို့ရှိရင်စူဂျာပန်းဆိုတဲ့ရှင် music video ထပ်ဖို့ရှိပါတယ်ဟုတ်။ကျွန်တော်ကတော့music တိုင်းကြိုက်တယ်။ဟိုအမျိုးလက်ဆိုပါတယ်။ဒါပေမဲ့ဟိုလူတွေတည်တာတော့အေးနဲ့ပေါက်တာများတာကိုဆိုတော့နောက်လည်းပဲအဲ့လိုမျိုးလေးတွေပဲဆူပြီးပုံများပါတယ်ဒါပေမဲ့ပြိသက်ကြိုက်တဲ့ဟာတွေလည်းစူးစမ်းဖန်တီးတော့မှာပါကျွန်တော်တက်တူရမ်းကြိုက်တယ်ဗျကျွန်တော်တက်တူရမ်းကြိုက်တော့ဟိုအခုပြန်အားတဲ့အချိန်မှာတော့ဒပုံချင်းစီတော့ထိုးဖြစ်တယ်ဒါပေမဲ့လူငယ်တွေအတူယူသင်းမှယူပါလို့တော့ပြောချင်ပါတယ်ဒါကျွန်တော် personal ကျွန်တော်ကြိုက်လို့ပါဆက်ထိုးဖို့လည်းရှိသေးတယ်အာကျွန်တော်သားနှစ်ယောက်ပုံရယ်ကျွန်တော်မျိုးသမီးအာမျက်လုံးလေးကကျွန်တော်ထိုးထားအစ်စ်မလို့အဲ့ကျွန်တော်ချစ်တဲ့သူကိုကျွန်တော်ထုတ်ပြတာပါဟုတ်တချင်းထွက်ပြတာကတော့ဒီလိုပါပဲအဓိကကိုယ့်ရဲ့ကိုချစ်တဲ့ပြိသက်တွေအထွက်ကိုလောက်တာပါအဲ့ဆိုခက်ခါလာအရတော့လောက်တာတော့တိတ်ဟိုအဆင်မပြေဘူးပေါ့နော်ဒါပေတော့ညာလည်းပဲအဲ့လိုမနလ3လတပုတ်နလ3လတပုတ်ပြီးတော့ကျွန်တော် music video တပုတ်ဖန်တီးရင်လည်းစပွန်ဆာရရင်တမျိုးပေါ့စပွန်ဆာမရလည်းဒါကျွန်တော်ဆိုလို့ရှိရင်တပုတ်ရကြောအကုန်ကြခံပြီးလုပ်တဲ့အခါမှာတော့ပြန်အင်ခန်းမှလည်းအဲ့လိုမရှိဘူးလေဆိုတော့နမဆိုရင်ထွက်တာစိတ်မှာပါအခုဆိုလို့ရှိရင်အဲ့လောက်နလာတလုံးမှတပုတ်လောက်ထွက်နိုင်တာပေါ့ဟုတ်။ဘာဆိုတချင်းကလူတိုင်းခံစားလို့ရတယ်လေ။ကျွန်တော်အတန်ကကျွန်တော်ကိုကျွန်တော်ထင်ထားတာကောင်းတယ်ဆိုပေမဲ့တချို့အတန်တချို့ပြိတ္တတွေပူကြိုက်တယ်လေနော်။အဲ့ဆိုဥပမာကျွန်တော်ပြိုင်ပွဲတစ်ခုလို့ပေါ့။ပြိုင်ပွဲတစ်ခုမှာဆိုလို့ရှိရင်ကျွန်တော်ဆိုပြိုင်ပွဲပြိုင်တာကကျွန်တော်ရည်ရွယ်ချက်တစ်ခုပဲရှိတယ်။ပြိတ္တကိုသိစေချင်လို့ပထမဆုံးရစေချင်လို့ငါကောင်းလို့တော်လို့တက်လို့ဆိုရဲဟောမဟုတ်ဘူးအဲ့လိုပါပဲတချို့ဆိုလို့ရှိရင်လည်း cover ပြန်ဆိုကြတယ်အာကိုယ့်ရဲ့နားထဲမှာအဆင်ပြေခြင်းမပြေမယ်ဒါပေမဲ့နားတော်နဲ့ပြိသက်တက်ကအဆင်ပြေနေတယ်အဝမ်းသာပါတယ်ပြိသက်တက်အဆင်ပြေဒါပေမဲ့တခုပဲရှိတယ်အာမူရင်းဆိုတဲ့သူတော့အာ respect ထားစေချင်တယ်ဒါပါပဲအကိုတန်ဒီအကိုပေါ့မောင်လေးတက်မောင်လေးကျွန်တော်တို့ဒီတစ်ချင်းတော့ကျွန်တော်ပြန်အသုံးပြုချင်တယ်ကျွန်တော်တလောက်ပဲတက်နိုင်တယ်အာ maybe ကျွန်တော်မတက်နိုင်ဘူးโอเคပြဿနာမရှိဘူးပါတော့အနုပညာချစ်တဲ့လူကချစ်ပြီးသားပဲဆိုတဲ့အခါမှာအခုနပြောသလိုပဲ respect တခုကျွန်တော်ထားလိုက်တော့ okay ပါတယ်ဟုတ်အဲ့ဒါကြောင့်ကျွန်တော်တချင်းတော်တော်များများ cover ပြန်ဆိုတာလည်းတွေ့ရမယ်ဆိုတော့ပြီးတော့ကျွန်တော်ကိုအားပေးတဲ့အထက်မှာလည်းဒီခရီးရန်တိုင်းရင်းသားရနေနဲ့များတယ်သူတို့ဆိုလို့ရှိရင်အမှန်တမ်းပြောရင်ကျွန်တော်ထက်အများကြီးကောင်းတယ်အဲ့ဆိုသူတို့ပြန်ယူဆိုတာတွေကျွန်တော်တွေ့တယ်ဟိုသူတို့လည်းဟို credit ပေးပါတယ်ဆိုတော့ကျွန်တော်ခွင့်ပြုပါတယ်အခုနပြောလို့ပဲကျွန်တော်တို့ကလည်းကျွန်တော်လည်းဒီအနုပညာတကူရေလောက်တာမဟုတ်ကျွန်တော် other job တွေရှိတယ်
အခြား other job ရှိတဲ့ခါမှာဒီ music ကရတဲ့ income ကိုတော့ကျွန်တော်မိခုနေရလို့မဟုတ်ဘူးဒါပေမဲ့ခုနပြောသလိုပဲ music ကမမိခုမဲ့အဲ့တိုင်းမှာရတဲ့တစ်ချက်ကအပြင်ရတဲ့30တဲ့တန်ဖိုးကြီးရလို့ကျွန်တော်ခံယူတယ်ဗျအဲ့ဆိုခုနပြောလို့ပဲမရှိလို့မပေးတာပြဿနာမရှိဘူးခုနပြောလို့ credit ပေးတာလေတော့လိုချင်ပါတယ်လေးစားသမှုလေးပေါ့ဒါပါပဲအော်မချခင်မှာပဲတဲ့ဆရာချစ်ရဲ့ mixing ပဲစောင့်နေတာသူဆရာချစ် mixing ပြီးတော့ကျွန်တော်ခုနစူဂျာပန်းဆိုချင်းလေး music video ပါ ready ဖြစ်ပြီအဲ့ဒါပြီးတဲ့အခါမှာနောက်ဆက်တွဲမှာကျွန်တော်ရှင်ကွဲဆိုတဲ့ချင်းလေးတို့ရေလမိုက်တယ်ရေလမိုက်တယ်အဲ့ချင်းလေးဖန်တီးထားရှိရဲ့ခေါင်းစဉ်မှာတခါပြောလိုက်ပြီနော်ဟိုမူပိုင်ယူလိုက်ပြီရှင်ကွဲညာထွက်လာတော့ကျွန်တော်ဆိုမဆိုတော့နောက်တော့ပါအဲ့ဒါပြီးရတယ်အခုကျွန်တော် 15 years journey ဆိုပြီးတော့ကျွန်တော်ရဲ့အနုပညာတက်တန်းတကယ်တော့15နှစ်မကတော့ဒါပေမဲ့2008ကနေပဲကျွန်တော်ယူလိုက်တော့15နှစ်ရှိပြီအဲ့ဒါကိုကျွန်တော်ပြီးခဲ့တဲ့နေ့ကပဲကျွန်တော် show လေးတစ်ခုကျွန်တော်လုပ်ထားတယ် show ဆိုတာကတော့ကျွန်တော်အပြင်ပရိသတ်တော့ကျွန်တော်မဖိတ်ဘူးအချောင်းမျိုးကြောင့်ပေါ့နော်ကျွန်တော်ရဲ့မိတ်ဆွေတကယ်ချင်းတွေပဲကျွန်တော်ဖိတ်တာအယောက်400 500လောက်တော့လာတယ်ပေါ့နော်ကျွန်တော်လာကုန်ပြုကြတယ်အဲ့ဒါလေးလဲကျွန်တော် live လေးပြန်ထွက်လာဖို့ရှိတယ်အဲ့ဒါလုပ်နေတယ်ပေါ့နော်အာပရိသတ်ကြီးအာပရိသတ်တွေအတွက်ပရိသတ်ထက်အဲ့လိုပြောချင်းတဲ့ကျွန်တော်ရဲ့မောင်နှမတွေအားလုံးကိုမချခင်ထွက်လာမဲ့ဒီအာကျွန်တော်ရဲ့ဒီရှင်ကွဲသချင်းလေးရောအာစူဂျာပန်ကတော့လာရစ်ထွက်ပြီးသားပြီဒါမဲ့စူဂျာပန် music video လေးပါအာစောင့်မျှော်အားပေးကြပါကျွန်တော်ဒီထက်ပရိသတ်အတွက်အကောင်းဆုံးစူးစမ်းသွားမှာပါလို့ပြောပြစီပြ